ဖြစ်စွာသောမြန်မာပြည်သူပြည်သားများရှင်လန်းချမ်းမြေ့ကြပါလားခင်ဗျာဒီမိုကရေစီခရီးကြတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုစတင်ပြစေဒီအစီအစဉ်ကိုဒေါအောင်ဆန်းစုကြည်နိုင်ငံခြားခရီးတွေထွက်နေတဲ့အတွက်ယာယီရဆိုင်သွားခဲ့တာကိုသိခံခွင့်လိုပါခင်ဗျာအကျွန်တော်ကဒီပတ်မှာဒေါအောင်ဆန်းစုကြည်ကိုသမရာယူဦးသိန်းစင်ကဒေါအောင်ဆန်းစုကြည်ဦးဆောင်တဲ့တရားဥပဒေစိုးမိုးကော်မတီအနေနဲ့တရားဥပဒေစိုးမိုးရေးကိုတာမကအုပ်ချုပ်ရေးကိစ္စတွေကိုပါဝေဖန်ထောက်ပြဖို့ပြောဆိုခဲ့တဲ့အကြောင်းနဲ့ပတ်သက်ပြီးဒါဟာအစိုးရနဲ့လွှတ်တော်အကြားမှာဆက်ဆံရေးတိုးတက်မှုလို့ယူဆနိုင်ပါသလားလို့မေးခဲ့ပါတယ်ခင်ဗျာအဲဒီလိုဟိုထောက်ပြဖို့ပြောတာဟာကောင်းပါတယ်ဒါဒီလွှတ်တော်နဲ့အစိုးရကြားထဲမှာဆက်ဆံရေးကဒီလိုဖြစ်တင်နေပေါ့နော်ဒီတစ်ခုတည်းပေါ်မှာအခြေခံပြီးတော့တိုးတက်မှုရှိတယ်မရှိတယ်လို့ပြောလို့တော့ခက်ပါတယ်ဒါမျိုးဒီအတိုင်းပဲကျမတို့ဟာတစ်ဖက်နဲ့တစ်ဖက်ပို့ပြီးတော့အလုပ်ပြင်ပင်အောင်လို့ကူညီဖို့ထောက်ပြဖို့ဆိုတာဟာကောင်းတဲ့ကိစ္စပါဟုတ်ကဲ့ကျွန်တော်ဆက်ပြီးမေးခဲ့တာကတော့ဖွဲ့စည်းအုပ်ချုပ်ပုံအခြေခံဥပဒေကိုပြင်မာလားအစ်စ်ရေးဆွဲမှာလားဆိုတာနဲ့ပတ်သက်ပြီးအမျိုးသားဒီမိုကရေစီအဖွဲ့ချုပ်ကလူမှုစန္ဒကောက်ယူမယ်လို့ဆုံးဖြတ်ခဲ့တာကိုရှင်းပြပါလို့ကျွန်တော်ဒေါက်ဆန်းစုကြည်ကိုမြစ်တာရက်ခံခဲ့ပါတယ်အခုဆိုလို့ရှိလို့ရှင်အမျိုးမျိုးပြောနေတာပေါ့နော်ဖွဲ့စည်းပုံအခြေခံဥပဒေကိုပြုပြင်ပြောင်းလဲသင့်တယ်ဆိုတာတော့အများကနေပြီးတော့လက်ခံနေကိစ္စပါဒါပေမဲ့ချို့ကတော့သူ့ပြင်ပြောင်းတဲ့ယုံနဲ့ကိုမရတော့ဘူးဒီဖွဲ့စည်းပုံအခြေခံဥပဒေကတစ်ခုလုံးကိုပြန်ပြီးတော့ရေးဖို့လိုတဲ့အခြေအနေရောက်နေပြီဆိုပြီးတော့ပြောတဲ့လူလည်းရှိပါတယ်အဲ့တော့ဒါမတူတဲ့ဟိုသဘောထားတွေပေါ့နော်အဲ့တော့ဟိုငွားတို့ကတော့မတူတဲ့သဘောထားတွေဆိုလို့ရှိရင်ဆွေးနွေးပြီးတော့ညှိမယ်ညှိပြီးတော့အပြေရှာမယ်ဒီလိုပဲဖွဲ့ချုပ်ကနေပြီးတော့ဒီဒီမိုကရေစီမျိုးကိုတုံးခဲ့တာကြာပါပြီအဲ့တော့ပြည်သူရဲ့အမြင်ကိုရယူမယ်ဆိုတာပြည်သူတွေကလည်းဘယ်လိုမြင်လဲဆိုတာမတို့သိကျင်တယ်တစ်ချိန်တည်းမှာလည်းပြည်သူတွေအနေနဲ့လည်းဒီပြဿနာကိုရှင်းရှင်းလင်းလင်းနားလည်အောင်လို့လည်းရှင်းပြဖို့မှာမတို့မှာတာဝန်ရှိတယ်။ဘာလို့ဆိုဖွဲ့စည်းပုံအခြေခံဥပဒေပြင်ဆင်ရေးဆိုတာမတို့ NLDA ကပထမဦးဆုံးအနေနဲ့ဒါတရားဝင်နိုင်ငံရေးပါတီတစ်ခုရဲ့မူအရရွေးကောက်ပွဲကိုဝင်ပြန်ခဲ့တာပါ။တခြားပါတီတွေကဒီမူနဲ့ရွေးကောက်ပွဲကိုဝင်ပြန်ခဲ့တာမဟုတ်ပါဘူး။အဲဒါကြောင့်မလို့မတို့ကပြည်သူတွေကိုလည်းရှင်းပြရမယ်။ဘာကြောင့်ဖွဲ့စည်းပုံအခြေခံပြည်ပြင်ပြောင်းလဲရေးကိုမတို့ကတင်ခဲ့တယ်။အဲ့ဒါဟာကြာပြရွေးကောက်ပွဲတုန်းကမတို့တင်ခဲ့တဲ့မူတစ်ခုဖြစ်တယ်။အဲ့တော့အခုကြာလို့ရှိရင်ဒါတွေဘယ်လိုဘယ်လိုပြည်ပြင်ပြောင်းလဲသင့်နေဆိုတော့ရှင်းပြရင်းနဲ့တခါတည်းမှာပြည်သူတွေအတန်ကိုပြန်ပြီးတော့မတို့နားထောင်ဖို့ပေါ့နားထောင်ဖို့ဆိုတာဟိုရယူဖို့ပဲမတို့အနေနဲ့ဒီပြည်သူတွေရဲ့အန်ဒီကိုရှုတော်ကော်မတီကသိအောင်လို့တင်ပြရမယ်။ဒါမှမဟုတ်တာဝန်ရှိတယ်။နောက်ထပ်ကျွန်တော်မေးခဲ့တဲ့မေးခွန်းတစ်ခုကတော့မြမပြည်မှာလူမျိုးရင်းနဲ့ဘာသာရေးဆိုင်ရာစုပူမှုတွေဆက်ပြီးဖြစ်ပွားနေတာဟာအစိုးရအတွေးခေါ်တက်တက်ကြောင်လားဒါမှမဟုတ်တိုင်းပြည်မှာဖြစ်ပေါ်နေတဲ့တိုးတက်မှုတွေကိုမလိုလားတဲ့ပြင်ပပယောဂါတွေပါနေလားဘယ်လိုမြင်ပါသလဲလို့ကျွန်တော်မေးခဲ့ပါတယ်ခင်ဗျာနိုင်ငံတကာမှာပြဿနာတွေဖြစ်တယ်ဆိုလို့ရှိရင်အကြောင်းကတစ်ခုတည်းမရှိတတ်ပါဘူးအကြောင်းအမျိုးမျိုးရှိတတ်ပါလေအဲ့တော့ဝါအမြင်မှာတော့ဒီလိုအစွန်းရောက်တဲ့ဝါဒတွေဆိုတာလေပြဿနာတွေကနေပေါ်လာတာပဲအဲ့ဒီပြဿနာတွေကနေပေါ်လာပြီးတော့ဒီအစွန်းရောက်မှုကြောင့်ကိုတခါလေထပ်ပြီးတော့ပို့ပြီးတော့တခြားပြဿနာတွေလည်းဖြစ်ပွားတတ်ပါတယ်အဲ့တော့ဝါတော့ဒီလိုအစွန်းရောက်ရတယ်ဆိုတဲ့အခြေအနေကိုကဒီကိုယ့်ရဲ့ပတ်ဝန်းကျင်နဲ့မကျေနပ်တာတွေပါတယ်ကိုယ့်ရဲ့ဘဝနဲ့မကျေနပ်တာတွေပါတယ်စိုးရင်ကြောင်ကြမှုတွေကြောင့်ဖြစ်ရတာတွေပါတယ်အဲ့တော့ကိစ္စတစ်ခုပေါ်ပေါက်လာတဲ့အခါမှာအကြောင်းတွေကတစ်ခါတလေအများကြီးရှိတတ်ပါတယ်တစ်ခုနှစ်ခုလည်းကြည့်လို့မရပါဘူးနောက်ထပ်ကျွန်တော်မေးခဲ့တဲ့မေးခွန်းတစ်ခုကတော့လူတချို့ဟာပညာတတ်တွေဖြစ်တဲ့အဖွဲ့အစည်းတစ်ခုမှလည်းခေါင်းဆောင်တွေဖြစ်တယ်ဒါပေမဲ့ဘာသာရေးနဲ့လူမျိုးရေးအစွန်းရောက်တဲ့ဇာတ်တွေပြောဆိုနေတာဘာကြောင့်ပါလဲလို့ကျွန်တော်မေးခဲ့ပါတယ်ပညာတတ်ဆိုတာကဘွဲ့ရတိုင်းနဲ့ပညာတတ်လို့ပြောလို့မရဘူးလေ။ပညာဆိုတာတော့မတော်နားလေတလောက်ကတော့တရားတော်အရာစင်ရောင်းညတော်မနစိကာကအခြေအနေတစ်ခုကိုမှန်မှန်ကန်ကန်သုံးသပ်ဆင်ခြင်နိုင်ခြင်းပေါ့။အဲ့ဒါဟာပညာပဲ။အဲ့တော့ဘွဲ့ရတိုင်းနဲ့အခြေအနေတွေကိုမှန်မှန်ကန်ကန်ဆင်ခြင်သုံးသပ်နိုင်တာမှမဟုတ်ပဲ။တစ်ခါတစ်ခါလဲပေါ့နော်အခြေအနေတစ်ခုမှဆိုလို့ရှင်စိတ်လှုပ်ရှားမှုတွေကြောင့်မလို့ပြောတာဆိုတာတွေကအစွန်းရောက်တာဖြစ်သွားနိုင်ပါတယ်။အမြဲတစေအစွန်းရောက်တဲ့ပုဂ္ဂိုလ်တွေလည်းဟုတ်ချင်မှာဟုတ်မှာပါ။တချို့ကြတော့ပတ်ဝန်းကျင်ကြောင့်ပေါ့နော်ဒီလိုအမြင်နေရှိတာဖြစ်နိုင်ပါတယ်။အဲနောက်ထပ်မေးခွန်းတစ်ခုကတော့ကျွန်တော်တို့ Facebook အပါဝင်ဒီနေ့မီဒီယာတွေမှာတာဝန်မဲ့ရေးသားပြောဆိုနေကြတာတွေနဲ့ပတ်သက်ပြီးဒေါက်ဆန်းစုကြည်ကမကြခင်လပိုင်းကဝေဖန်ခဲ့တာရှိပါတယ်။ဒီလိုအစိုးမြင်ဝေဖန်ရေးသားမှုတွေဟာလူမျိုးတစ်မျိုးဒါမှမဟုတ်တိုင်းပြည်တစ်ခုမှာရှိတဲ့လူတွေရဲ့ဉာဏ်ပညာအဆင့်တန်းနှိမ့်သွားလို့လားဒါမှမဟုတ်လူတူဦးချင်းရဲ့ခံယူချက်နဲ့ပဲတက်ဆိုင်ပါသလားလို့ကျွန်တော်မေးခဲ့ပါတယ်ခင်ဗျာ
ဒါနှစ်ခုစလုံးလည်းဖြစ်နိုင်တော့ဗော။ဒါဆို Facebook ဒီပိုင်းမှာတင်တဲ့ဟာကိုကတာဝန်ယူကြမလို့ဘူးလေ။မယူခြင်းလို့ရှိလို့ရှိရင်ဘယ်သူရေးတယ်ဆိုတာတော့မသိအောင်လုပ်လို့ရတာပဲ။အဲ့တော့အဓိကဒါစဉ်းစားရမှာဘာဖြစ်လို့ဒီလိုတာဝန်မဲ့တဲ့စိတ်ဓာတ်တွေပြန့်ပွားနေလဲဆိုတော့အဲ့ဒါတော့ပညာရေးစနစ်နဲ့လည်းဆိုင်နေလူမှုရေးစနစ်နဲ့လည်းဆိုင်ပါတယ်။ကိုယ့်ရဲ့တိတ်ခါကိုထိမ့်သိမ့်ဖို့ဒီလိုစိတ်ဓာတ်တွေမွေးပေးတဲ့အတိုင်းဝိုင်းနေမှာတော့ဒါမျိုးလှုပ်ထားကြရနေသွားတာပေါ့။ဒီစာနယ်လေးနဲ့ပတ်သက်လို့အစင်းမြင့်မြင့်သတ်မှတ်ထားရပါလိမ့်ဆိုတာဟာအလေးအထားအောင်မရှိသေးဘူးလေ။နောက်တချို့ကကြတော့လေဟိုတခြားလူတွေကိုပုံကွေးရတိုက်ဆိုင်တာဟာအိတ်ခမဲ့တယ်လို့နားမလဲတဲ့လူတွေလည်းရှိပါလေ။ဒီလိုတိုက်ဆိုင်တာဟာတချို့ကဂုံယူတဲ့ပိုင်းတောင်မှဂုံယူမလားမသိပါဘူးလေ။အဲတော့ကျွန်တော်ဒီနေ့ဘဝမှာလူငယ်တွေအနေနဲ့ဘယ်လိုစားပေးမျိုးကိုဦးစားပေးပြီးလေးလာမှတ်တမ်းရင်ကောင်းမလဲလို့လဲကျွန်တော်တောင်အဆန်းစုကြည်ကိုနောက်ဆုံးအနေနဲ့မေးမြန်းခဲ့ပါသေးတယ်ခင်ဗျာ။စာပေကောင်းတွေကိုတတ်နိုင်တယ်ဗျာကြဲကြဲပြန့်ပြန့်ကြဲကြဲဝင်းဝင်းအမျိုးမျိုးပေါ့နော်ဖတ်စီခြင်းနဲ့ဒါမျိုးစာပေကောင်းတော့ဖြစ်ရမှာပေါ့ဒီလိုတိတ်ပြီးတော့ကျင်းမြောင်းနဲ့ဘောင်လေးအတွင်းရပဲစာဖတ်တယ်ဆိုလို့ရှိရင်တော့ဥနောက်ကွန်မျိုးဖို့ဆိုတာတော့တိတ်ပြီးတော့မလွယ်ပါဘူးဟုတ်ကဲ့ဒီအပတ်အတွက်ဒီမိုကရေစီခရီးကြတဲ့ဒေါအောင်ဆန်းစုကြည်အစီအစဉ်ကိုဒီမှာတင်ရန်နာပါရစေခင်ဗျာအားလုံးကျေးဇူးထုတ်တင်ပါတယ်ခင်ဗျာ